နိုင်ငံခြားခီးစင်ကပြန်လာတဲ့ကင်ညာအတိုက်ခံပါတီခေါင်းဆောင်ရိုင်လာအိုရင်ဂါကိုတောက်ချာနေကလေစိမ့်မှလာရောက်ကြိုဆိုဖို့စူဝေးလာကြတဲ့ထောက်ခံသူတွေကိုကင်ညာရဲတွေကမျက်ရည်ပုံသုံးရေနဲ့ဖျန်းပြီးလူစုခွဲခဲ့ပါတယ်။ပြီးခဲ့တဲ့လကသမရရွေးကောက်ပွဲနဲ့လောလောလတ်လတ်ကပေးထားတဲ့မဲတွေကိုတရားရုံးကနေပယ်ဖျက်လိုက်ပြီးနောက်ပေါ်ပေါက်လာတဲ့ကင်ညာနိုင်ငံရဲ့နိုင်ငံရေးပြိပက္ခတွေကိုအမေရိကန်နဲ့ UK နိုင်ငံမှာပူးပေါင်းဆောင်ရွက်ရန်ပြောဆိုပြီးနောက်မှာအတိုက်ခံပါတီကိုထောက်ခံသူတွေကအိုရင်ဂါကိုကျူဆိုခဲ့ကြတာဖြစ်ပါတယ。三个人路，ရွေးကောက်ပွဲဆိုင်ရာပြုပြင်ပြောင်းလဲမှုတွေကိုဆောင်ရွက်ထားတာဘာမှမရှိသေးတဲ့အတွက်ရွေးကောက်ပွဲအသစ်ကျင်းပပြီးမဲပေးဖို့ကိုသဘိမ့်မှောက်လိုက်ပါတယ်။မတင်ငါစရာတွေတွေ့တယ်ဆိုတဲ့ဝေဖန်မှုတွေကြောင့်နိုင်ငံရေးလှုပ်ရှားသူတွေကအောက်တိုဘာ26ရက်ကအနိုင်ရခဲ့တဲ့တမရကန်ရတာကိုနိုင်ငံတော်တရားရုံးချုပ်မှအစစ်ဆေးခံမှုစိန်ခေါ်ထားပါတယ်။ဒီမိုကရေစီမင်းနဲ့ရည်တွေ့လို့မရပါဘူးပြီးတော့တရားရုံးမှာအမှန်တရားကအွန်လိုင်းမှာပါတရားရုံးကဒါကိုမလုပ်ဆောင်နိုင်ရင်လေကျွန်တော်တို့ကကိုနီကိုဟန်အတိုင်းလုပ်သွားမှာပါ